အားလုံးပဲမင်္ဂလာပါကျွန်တော် YouTube channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်အခုဗီဒီယိုလေးကတော့ကျွန်တော် Tron app in လို့ခေါ်တဲ့ TRX investment website နဲ့ပတ်သက်ပြီးတော့ကျွန်တော်ပြပြချင်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်တို့ register ဘိုင်းကိုကျွန်တော်ကြည့်လိုက်အောင် register ဘိုင်းမှာဆိုရင်ကျွန်တော်တို့ user name ပေါ့နော်62ကျွန်တော်တို့60 letter ဆို number ပေါ့အဲ့တော့ကျွန်တော်တို့ကိုယ့်ရဲ့ user name လေးကျွန်တော်ပေးလိုက်ပါတော့ကျွန်တော်ဆိုရင်ဒီမှာခုလိုပေါ့နော် ZW ကျွန်တော်ဒါ263948ပေါ့ကျွန်တော်ကိုယ့်ရဲ့ user name လေးကျွန်တော်ပေးလိုက်မယ်နောက်တစ်ခုကတော့ကျွန်တော် password ပေါ့နော်ကျွန်တော် password လေးခံမယ်ဆိုရင်တော့မိတ်ဆွေများကျွန်တော် letter တွေကျွန်တော် number တွေပေါ့နော်အားတွေကျွန်တော်ပေါင်း16လုံးဖြစ်ဖြစ်နည်းနည်းများများလေးထားလိုက်ပါထားဖို့ဆိုတော့နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ area code လို့ခေါ်တဲ့ကျွန်တော်ရဲ့ phone verification code ပေါ့နော်အဲ့တော့ကျွန်တော်တို့ +95 နဲ့စလိုက်တဲ့ပြီးရင်9နဲ့ပြန်စပြီးတော့ကျွန်တော်တို့ရဲ့ phone number တွေကျွန်တော်ရိုက်ထည့်လိုက်အောင်မယ်ဟုတ်ပြီအခုလိုကျွန်တော်ဖုန်းနံပါတ်နဲ့ရိုက်ထည့်ဖို့ဆိုရင်တော့အောက်ဆုံးတစ်ဆင့်ဖြစ်တယ်ကျွန်တော်တို့ email ပေါ့နော်ကိုယ့်ရဲ့ email အပြည့်စုံလေးကျွန်တော်တို့ရိုက်ထည့်လိုက်မယ် okay အားလုံးလည်းမိတ်ဆွေများထည့်ပြီးသွားပြီဆိုတော့အောက်မှာ register လေးကိုကျွန်တော်နှိပ်လိုက်အောင်မယ်ဗျနှိပ်လိုက်ပြီဆိုတော့အခုလိုကျွန်တော်တို့ရဲ့ website တွေကိုကျွန်တော်ရောက်သွားပြီပေါ့နော်ပြီးသွားပြီဆိုတော့အကောင့်ဖွင့်ဝင်ခြင်းပဲကျွန်တော်တို့ကို9000 TRX ကျွန်တော်တို့ balance ရှိရပေါ့နော်အဲ့မှာကျွန်တော်တို့က deposit website တွေကိုကျွန်တော်တို့အရင်လုပ်မယ်လုပ်ပြီးသွားပြီဆိုတော့ကျွန်တော် withdraw ပြန်လုပ်ရမှာပေါ့နော်ဒီနှစ်ချက်လေးတော့ရှိတယ်အဲ့တော့ကျွန်တော်အရင်ဒီမှာ deposit နဲ့ပတ်သက်ပြီးတော့ကျွန်တော်ပြပြချင်ပါတယ် deposit မှာရောနှစ်ပိုင်းရှိရဗျာနော်ပထမတစ်ပိုင်းကတော့ကျွန်တော် basic account တွေကိုကျွန်တော်ထည့်ထားမယ်ထည့်ပြီးသွားပြီဆိုတော့နောက်နေ့ daily withdrawal limit နဲ့ minus လောက်လာတဲ့ဟာတွေကိုကျွန်တော်တို့ပြန်ယူလို့ရမယ်ပေါ့နော်ဒါကတော့ basic account တွေကိုကျွန်တော်ထည့်တာပေါ့ဒုတိယတစ်ပိုင်းကတော့ကျွန်တော် promotion account ပေါ့နော်ဒီညာဘက် limit promotion account လေးကကြတော့ဒီ account တွေကိုကျွန်တော်တို့ TRX ထည့်ပြီးတော့ဒီ mining ပေါ့နော် invest လုပ်လို့ရတယ်ပေါ့ invest plan တွေမှာ cycle ရှိရပေါ့နော်ကျွန်တော်5 day လား10 day လား50 day လားကျွန်တော်တို့30 day လားပေါ့ဒီ cycle day တွေမှာကျွန်တော်တို့ရသွားပြီးတော့ invest လုပ်ထားလို့ရတယ်ပြီးသွားပြီဆိုတော့5 day လုပ်လာရဆိုလဲကျွန်တော်တို့9ရက်ပြည့်ရနဲ့ကျွန်တော် TRX profit တွေကိုကျွန်တော်တို့အကျိုးမြတ်တွေကိုကျွန်တော်သွားပြန်ယူလို့ရမယ်ပေါ့နော်ဒီသဘောမျိုးပါပြီးသွားပြီဆိုတော့နောက်တစ်ခုကကျွန်တော် share လေးပါဗျ share ကကြတော့တုံးစံတိုင်းပဲကိုယ့်ရဲ့ဒီ link လေးကိုမိတ်ဆွေများတခြား friend တွေကိုကျွန်တော်တို့ share ခြင်းအဖြစ် commission ကအနေနဲ့ကျွန်တော်တို့သူတို့ TRX deposit လုပ်တိုင်းကျွန်တော်နည်းနည်းပြန်ရနိုင်မယ် okay အားလုံးလည်းကျွန်တော်သိပြီဆိုတော့ကျွန်တော် deposit တွေကျွန်တော်တို့ basic account တွေကိုကျွန်တော်စလုပ်ကြည့်လိုက်အောင် basic account ယူမှဖြစ်လို့ကျွန်တော် basic account လေးတွေနဲ့ okay ဒါဆိုရင်အခုလိုမျိုးကျွန်တော်တို့လမ်းကြောင်းတွေအများကြီးပို့လိုက်ပါတော့ကျွန်တော် BNB ရှိမယ် TRX ရှိမယ်ပြီး TRC20 USDT တွေရှိမယ်ပြီး ERC20 USDT တွေရှိမယ်ပေါ့နော်ကျွန်တော် Dogecoin တွေလည်းရှိမယ်လမ်းကြောင်းတွေတော့အများကြီးပဲအဲ့ဒီမှာမိတ်ဆွေများကိုနဲ့အဆင်ပြေမဲ့ဟာလေးကိုရွေးပြီးတော့ကျွန်တော်တို့တွေထည့်လို့ရတယ်ပေါ့နော်ကျွန်တော်တို့ဒီမှာ TRX လေးနဲ့ပဲကျွန်တော် deposit လုပ်လိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ TRX ကိုကျွန်တော် choose နေလိုက်မယ် okay နေလိုက်ပြီဆိုတော့အခုလိုမျိုး QR code လေးနဲ့အောက်မှာ copy လေးပေါ်လာပေါ့နော် link လေးရှိတယ် okay ကျွန်တော်တို့အဲ့ link လေးကိုကျွန်တော်တို့ copy ကူးပြီးတော့မိတ်ဆွေများ trust wallet ကဖြစ်ဖြစ်ကျွန်တော် Binance ဖြစ်ဖြစ်ပေါ့နော်လမ်းပြီးတော့ကျွန်တော် deposit လုပ်လိုက်အောင်ပဲဗျာနော် deposit လည်းလုပ်သွားပြီဆိုတော့အောက်မှာကျွန်တော်တို့ submit successfully ကိုကျွန်တော်နှိပ်နော်အဲ့လေးနှိပ်မှသာလေကျွန်တော်တို့ဒီလက်ရှိ account တွေကိုကျွန်တော်တို့ထည့်ခဲ့ TRX ရောက်ရှိလာမှာပါဒီမှာကျွန်တော်တခုသတိပေးချင်တာကတော့အခုသူ page မှာပြသလိုပေါ့နော်ကျွန်တော်တို့ to activate the account ပေါ့ account activate ဖြစ်ဖို့အတွက်ဆိုရင်ကျွန်တော်တို့ကအနည်းဆုံး minimum 50 TRX ပေါ့နော်15 TRX တော့ကျွန်တော်တို့ထည့်ထားပေးရမယ်ထည့်ထားပြီးမှဒါလည်းကျွန်တော်တို့ daily withdrawal limit နဲ့ကျွန်တော်ပြန်ထုတ်လို့ရမယ်ပေါ့နော်အဲ့ဒီသဘောမျိုးပါဗျဒီမှာဆိုရင်တော့ကျွန်တော်9000 TRX ကနေပြီးတော့15 TRX ထည့်တဲ့အတွက်ကြောင့်ကျွန်တော်9015 TRX ဖြစ်သွားရပါတော့အဲ့တော့ကျွန်တော် deposit လုပ်ဖို့ဆိုတော့ကျွန်တော် withdraw ဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်တစ်ချက်တော့ပြမယ်အဲ့တော့ကျွန်တော် withdraw လေးကိုနှိပ်ကြည့်လိုက် okay နှိပ်ပြီးသွားပြီဆိုတော့မိတ်ဆွေမြင်နေမှာကျွန်တော် withdraw ရဲ့ amount မှာဒီနေ့မှစပြီးကျွန်တော် deposit လုပ်တဲ့အတွက်ကြောင့် zero တွေပဲပေါ်နေပါတော့မိတ်ဆွေနောက်တစ်နေ့စောက်သွားရင်ကျွန်တော်တို့အခုလို mining နဲ့ကိုတွားကြည့်လိုက်ရင်ကျွန်တော်ရဲ့ profit ဖြစ်တဲ့ 1.35 TRX ကျွန်တော်ရရှိနေပါပြီ okay အခုလိုမျိုး mining နဲ့မှာကျွန်တော် receipt သွားလုပ်ဖို့ရဆိုတော့ねကျွန်တော် withdraw ကိုပြန်သွားအဲဒါဆိုရင် withdraw ရဲ့ amount မှာကျွန်တော် 1.35 TRX လေးပေါ်နေပြီပေါ့နော် okay အဲဒါဆိုရင်ကျွန်တော်တို့ကအောက်ဆုံးမှာ amount နေရာမှာကျွန်တော်တို့ထုတ်ချင်တဲ့ 1.35 TRX ကိုကျွန်တော်ထည့်ရေးလိုက်ရေးပွားရင်တော့ကျွန်တော်အောက်မှာ choose withdraw ရဲ့ amount အကောက်ပေါ့နော်ကျွန်တော် withdraw အကောက်ကိုထည့်ခိုင်းတဲ့အချိန်ကျရင်တော့ကျွန်တော်တို့choose withdraw ရဲ့ account ကိုကျွန်တော်နှိပ်လိုက်နှိပ်ပွားဆိုတော့လည်းကျွန်တော်
add digital currency wallet ဆိုပြီးထပ်ပေါ်တယ်ပေါ့နော်အဲ့ဒါတွေကျွန်တော်နှိပ်လိုက်နှိပ်ပြီးဆိုရင်အခုလို advertise ပေါ့နော်ကျွန်တော် advertise မှာ TRX နဲ့ TRC20 USDT နဲ့ကျွန်တော်နှစ်ကြောင်းလမ်းကြောင်းနှစ်ခုရှိမယ်အမှန်မှာကျွန်တော်တို့တွေက TRX လေးကျွန်တော်တို့ရွေးလိုက်မယ်ကျွန်တော်မိတ်ဆွေများအနေနဲ့လည်း TRC20 USDT နဲ့ထည့်လဲရတာပေါ့နော်ကျွန်တော်တို့ဒီမှာ TRX နဲ့ပဲထည့်မယ်ပြီးဆိုတော့ကျွန်တော် withdraw ရဲ့ကျွန်တော် wallet address ပေါ့ wallet address လေးကျွန်တော်တို့ရိုက်ထည့်ထိုင်ဖို့ရင်အောက်မှာပြရတဲ့ set payment passport မှာကိုယ့်ရဲ့ကြိုက်တဲ့ခဏန်း6လုံးပင်လေးကိုကျွန်တော်တို့ပေးလိုက်ပါ okay ပေးဖို့ဆိုတော့လည်းကျွန်တော်တို့ရဲ့ wallet လေးကိုထည့်ယူရပါပြီထည့်ယူရတော့ကျွန်တော်တို့ withdraw လုပ်ပြီးကျွန်တော်တို့တိတ်မကြခင်တော့တက်မှာပဲကျွန်တော်ထုတ်ခဲ့တဲ့ trust wallet အကောင့်တွေကိုကျွန်တော် 1.35 TRX ကျွန်တော်ရောက်ရှိလာပါပြီအဲ့တော့ဒါလေးကတော့ okay ကျွန်တော်တို့တွေ Tron app in လို့ခေါ်တဲ့ TRX investment website လေးဖြစ်ပါတယ်မိတ်ဆွေများအနေနဲ့လည်း mining လုပ်ပြီးတော့လည်းကျွန်တော်တို့စာကယ်တွေမှာဝင်ပြီးတော့ပါဝင်လို့ရတယ်ပေါ့နော်အဲ့တော့အကောင့်ဖွင့်နေတယ်ဆိုရင်ကျွန်တော် video description လေးအောက်မှာကျွန်တော် link နေချပေးရတယ်အဲ့ဒီပြီးတော့တစ်ဆင့်တော့ဖွင့်နိုင်တယ်ဒါပြင်ဒီ website နဲ့ပတ်သက်ပြီးမသိတဲ့အကြောင်းအရာလေးရှိခဲ့ရင်လည်းကျွန်တော် comment မှာမေးရခဲ့နိုင်ပါတယ်ဒါအပြင်ကျွန်တော် deposit ဘယ်လိုလုပ်ရလဲ withdraw ဘယ်လိုလုပ်ရလဲဆိုတာကိုသိချင်တော့ကျွန်တော် Telegram group မှာလာရောက်မေးမြန်းနိုင်ပါကြောင်းပြောကြရနေပဲကျွန်တော်ဗီဒီယိုဒီမှာပဲဆုံးသက်လိုက်ပါမယ်နော်